အခုကြည့်ရှုသူပြည်သက်တွေပြပြပေးချင်တာတော့အမျိုးသမီးပြည်သက်တွေအတွက်အကျိုးရှိမယ်လို့မျှော်လင့်ပါတယ်။ဟုတ်ကဲ့ပါ။လစဉ်ဓမ္မတာမှန်စေဖို့အတွက်ကျမတို့မိန်ကလေးတိုင်းလှုပ်ပြီးတဲ့နဲ့အလေးကျင့်ကောင်းလေးမျိုးပြပြပေးချင်တာပါ။ပရိသတ်များအားလုံးပဲမင်္ဂလာပါမြန်မာ Celebrity Daily Channel မှာပြန်လည်လို့ကြိုဆိုလိုက်ပါတယ်ဒီ channel လေးကနေအမှုပညာရှင်တွေရဲ့သတင်းတွေအပြင်အခြားသုတရတရားရှိစေမဲ့နည်းလမ်းတွေကိုပုံမှန်တင်ဆက်ပေးနေတာဖြစ်လို့ကြည့်ရှုသူပရိသတ်တွေကဒီ channel လေးကနေအသေးအသေးတင်မဲ့ဗီဒီယိုလေးတွေကိုသိရှိရအောင် channel လေးကို subscribe please လုပ်ခဲ့ပြီးတော့ဗီနာနိုတီဘဲလေးကိုနှိပ်သွားပေးကြဖို့မြစ်တာခင်ပါတယ်အခုကြည့်ရှုသူပရိသတ်တွေပြပြပေးချင်တာတော့နားစင်သူပြိသက်တွေထဲကအမျိုးသမီးပြိသက်တွေအတွက်အကျိုးရှိမယ်လို့မျှော်လင့်ပါတယ်။ဟုတ်ကဲ့ပါ။လစဉ်ဓမ္မတာမှန်စေဖို့အတွက်ကျမတို့မိန်ကလေးတိုင်းလှုပ်ပြီးတဲ့အလေးကျင့်ကောင်းလေးမျိုးပြောပြပေးချင်တာပါ။ပြိသက်များရှင်ကျမတို့ပြူမေလေးတို့ရဲ့ဘဝမှာရာသီလာတယ်ဒါမှမဟုတ်တော့ဓမ္မတာလာတယ်ဆိုတာဟိုးငငယ်လေးတည်းကလည်းဖြစ်ခဲ့တဲ့အရာတစ်ခုပေါ့နော်။အဲ့လိုအချိန်မှာဆိုလို့ရှင်တော့လူတစ်ယောက်နဲ့တစ်ယောက်ကမတူကြပေမဲ့လေနာကျင်မှုကတော့အနည်းနဲ့အများဆိုတော့ဖြစ်တတ်ကြပါတယ်။အဲဒီလိုနာကျင်မှုတွေခံစားရတယ်ဆိုတာတကယ်ကိုပြောမပြတတ်အောင်လဲနာကျင်တတ်ပါတယ်။ဒီတော့မြန်မာ Celebrity Daily Channel ကနေပြီးတော့မှပြုံမေလေးတို့ဓမ္မတာလာနေတဲ့အချိန်တွေမှာဘာတွေကိုရှောင်ရမလဲဘယ်လိုမျိုးတက်တာအောင်နေထိုင်ရမလဲဆိုတာကိုအခုပဲကျမကဝေမျှပေးမယ်နော်။ပထမဆုံးဘာတွေကိုရှောင်ကြရမလဲဆိုတော့ရေခဲရေကိုလုံးဝရှောင်ရမယ်နော်။ရာသီသွေးခဲသွားရင်အသက်အန္တရာယ်ရှိစေလောက်တဲ့အထည်ကိုအန္တရာယ်များလို့ပါကော်ဖီတို့လက်ဖက်ရည်တို့လည်းရှောင်ကြရမယ်ပို့ပြီးတော့မှကြိုက်ခဲစေလို့ပါနောက်ပြီးတော့မှအပူအဆက်တွေကိုလည်းရှောင်ကြရမယ်ခေါင်းရှော်လိုက်တာမျိုးကလည်းအန္တရာယ်ဖြစ်စေနိုင်တဲ့အတွက်ကြောင့်မလို့ရှောင်ကျင်သင့်ပါတယ်နော်အရေးကြီးဆုံးကတော့ဓမ္မတာလာနေတဲ့အချိန်မှာအစာအသောက်ကိုရှောင်ကျင်လိုက်တာကနာကျင်မှုတန်ကိုတော်တော်လေးကိုသက်တာစေနိုင်လို့ပါပဲကဲပရိသတ်များရှင်နောက်ထပ်အရေးကြီးဆုံးကတော့ဓမ္မတာလာနေတဲ့အချိန်မျိုးတွေမှာကိုကိုကိုဂယုတဆိုင်နေထိုင်တက်ဖို့ပါပဲဘလို့နေထိုင်ရမလဲဆိုတော့ကျမတို့အသုံးပြနေတဲ့ပတ်ကိုစနစ်တကျအသုံးပြပြရပါမယ်6နာရီခြားတစ်ခါမဖြစ်မနေလဲပေးဖို့လည်းလိုအပ်တယ်တန်ရှင်မှုမရှိရင်အမိုးဆွေးတက်တဲ့အတွက်ကြောင့်မလို့ပတ်လဲမယ်ဆိုရင်လည်းလက်ကိုစနစ်တကျတန်ရှင်းအောင်ဆေးပြီးတော့မှပဲလဲလေပေးသင့်ပါတယ်ရင်ွေအိတ်ကပ်ပြီးတာလဲနာကျင်မှုကိုတော်တော်လေးကိုတက်တာစီပါနဲ့ပရိသတ်ကြီးနောက်ပြီးတော့အဲ့ရေဝဝအိတ်တာမျိုးအစာအသောက်ဆင်ခြင်တာမျိုးလဲနာကျင်မှုကိုရောကြစီပါတယ်နာကျင်နေတဲ့ကိုယ့်ရဲ့ခန္ဓာကိုယ်လေးကိုဖွဖွလေးနှိပ်ပြီးမယ်တရားထိုင်ပြီးမယ်ဆိုရင်လဲဒီနာကျင်မှုတွေကတက်တက်တတာကိုရောကြစီနိုင်ပါတယ်နောက်ပြီးတော့ပြိုမေလေးအများစုကပေါ့နော်ဓမ္မဒါလာနေတဲ့အချိန်မျိုးတွေမှာဆိုလို့ရှိရင်တော့စိတ်မကြီးမလင်ဖြစ်တတ်တဲ့အတွက်ကြောင့်မလို့ကိုယ်သဘောကျနေတဲ့အရာလေးတွေကိုရွေးချယ်ပြုလုပ်နေတာလေနာကျင်မှုကိုတဝက်လောက်ကရောကြစေနိုင်ပါတယ်ဥပမာပြောမယ်ဆိုလို့ရှင်တော့သချင်းနားထောင်နေရတာမျိုးကိုယ့်ရဲ့အကြိုက်ဆုံးရုပ်ရှင်ကိုကြည့်နေလိုက်တာမျိုးကကိုယ့်ရဲ့စိတ်ကိုအေးချမ်းစေတဲ့အတွက်ကြောင့်မလို့အဲဒီလိုမျိုးလေးတွေပြုလုပ်ပြီးတင်ပါရနော်အရင်ကြီးဆုံးအချက်ကတော့ပြုံးမေးလေးတို့ဓမ္မတလာနေတဲ့အချိန်မျိုးတွေမှာကိုကိုကိုအရင်အချက်ပို့ပြီးမှဂရုစိုက်ပေးဖို့နဲ့ရှောင်ကျင်တဲ့အစားအသောက်အနေထိုင်တွေကိုရှောင်ကျင်လိုက်မယ်ဆိုလို့ရှင်တော့ယူမေလေးတွေရဲ့ဓမ္မတာလာနေတဲ့အချိန်တွေမှာကြုံတွေ့နေကြနာကျင်မှုတွေကတက်တက်တတာကိုကြော့ကြသွားစေနိုင်မှာပါအခုကြည့်ရှုသူပရိသတ်တွေကိုနောက်ဆုံးပြပြပေးမှာတော့ယူမေတွေအတွက်အရေးကြီးတယ်လာစဉ်ဓမ္မတာပုံမှန်လောက်အောင်လုပ်ပြရမယ်တဘာဝနီးလန်းကောင်းတွေကိုပဲပြပြပေးမှာဖြစ်ပါတယ်မိန်းကလေးတယောက်ကျန်းမာရေးအတွက်အရေးကြီးတဲ့အချက်တွေအများကြီးရှိပေမဲ့အရေးကြီးဆုံးလို့ပြောမယ့်အရာကဓမ္မတာပုံမှန်လာဖို့ပဲဖြစ်ပါတယ်ဓမ္မတာပုံမှန်မလာဘူးဆိုရင်တော့နောက်ဆက်တွဲတွေနေနဲ့တခြားကျန်းမာရေးပြဿနာတွေအများကြီးဖြစ်လာနိုင်ပါတယ်ဒါကြောင့်မလို့ပြိုမေးတွေအတွက်အရေးကြီးတဲ့လာစဉ်ဓမ္မတာပုံမှန်လာအောင်လှုပ်ပြရမယ့်သဘာဝနီလန်းကောင်းတွေကိုအခုလိုပဲပြောပြပေးချင်ပါတယ်နံပါတ်၁စိတ်ဖိစီးမှုနှဲအောင်နှီးပါစိတ်ဖိစီးတာစိတ်ပင်ပန်းတာတွေကဓမ္မတာစက်ဝန်းကိုပြောင်းလဲမှုတွေဖြစ်စေနိုင်ပါတယ်ဒါကြောင့်မလို့ကိုကိုကိုစိတ်ဖိစီးစီမဲ့အတွေ့အကြုံတက်နိုင်တဲ့လောက်မတွေးပါနဲ့စိတ်ကြည်လင်ပေါ့ပါအောင်စူးစမ်းပြီးနေထိုင်ပါစိတ်ဖိစီးမှုတွေပြေပြောင်းစေမဲ့အရာတွေဥပမာပြောမယ်ဆိုလို့ရှင်တော့တခြင်းသားချောင်းတာရုပ်ရှင်ကြည့်တာလမ်းလျှောက်ထွက်တာတငယ်ချင်းတွေနဲ့တွေ့တာစသဖြင့်အဲ့ဒါတွေကိုလုပ်ပြရမှာပဲဖြစ်ပါတယ်နံပါတ်2ကတော့
တက်နိုင်တဲ့လောက်လှုပ်လှုပ်ရှားရှားနေပါလို့ပြောချင်တယ်။ခန္ဓာကိုယ်ကမလန်းဆန်မှုဆိုရင်လေဓမ္မတာပုံမှန်မလာတာမျိုးဖြစ်တတ်ပါတယ်။ဒါကြောင့်မလို့လက်ကျက်ခံလှုပ်ပေးတာမျိုးလမ်းလျှောက်တာမျိုးလေးတွေကိုနေ့တိုင်းလှုပ်ပေးသင့်ပါတယ်။တနေရာထဲမှာပဲအချိန်ကြာကြီးထိုင်နေတာမျိုးလဲအိမ်နေတာမျိုးမလှုပ်ပါနဲ့။မကြာခဏလမ်းထားလျှောက်ပေးပါ။တခြင်းဖွင့်ပြီးတော့မှကာရာမျိုးတွေလှုပ်မယ်ဆိုလို့ရှင်တော့ပိုးတော်ကောင်းပါသေးတယ်လို့ဆရာဝန်တွေကအကြံပြုချပါတယ်။နံပါတ်3ကျက်စုစီလိမ့်ပြောမှနှိမ့်နေပေးပါ။ကျက်စုစီကိုနှွေးတဲ့စူယုံလေးအပူပေးပြောမှဝမ်ပိုက်နာတဝိုင်းမှလိမ့်ပြောမှနှိမ့်နေပေးတာမျိုးကိုပုံမှန်လုပ်ပြီးသွားမယ်ဆိုလို့ရှင်တော့ဓမ္မတာပုံမှန်လာစီပြောမှဓမ္မတာလာတဲ့အချိန်မှာနာကျင်ကြိုက်ခင်မှုတွေကိုလည်းတက်တာစီပါတယ်။နံပါတ်4တင့်တော်တဲ့အစားအစာကိုခဏမှရှိတဲ့အာဟာရတွေပြည့်ပြည့်ဝဝမရှိဘူးဆိုရင်လေဓမ္မတာမမှန်တက်ပါအောင်ရှင့်။ဒါကြောင့်မလို့ခန္ဓာကိုယ်အတွက်လိုအပ်တဲ့အာဟာရပြည့်ဝအောင်စားပေးရမယ်။အဓိကတော့တန်တဲ့အာပြည့်စည်တဲ့အစားအစာတွေဖြစ်တဲ့အမေသားကုစုံဦးဟင်းနှုတ်လွင်ပန်ကော်ဖီစိမ့်တို့ဖူစားတာတွေကိုစားပေးရမှာပဲဖြစ်ပါတယ်။တင်မော်တီမဲကိုလည်းမကြာခဏစားပေးပါလို့လည်းပြောချင်တယ်။ကြီးရှိသူပရိသတ်များရှင့်အခုပြောပြပေးခဲ့တဲ့နည်းတွေကတော့ပြူမီတွေအတွက်အရေးကြီးတဲ့လာစင်တင်မတာပုံမှန်လောက်အောင်လှုပ်ပေးနိုင်စေမဲ့သဘောဝနည်းလမ်းကောင်းတွေဖြစ်ပါတယ်။ပုံမှန်လှုပ်ပြီးသွားမယ်ဆိုလို့ရှင်တော့ပုံမလာစီပြောမှာဓမ္မတန်လာတဲ့အချိန်မှာနာကျင်ကြိုက်ခင်မှုတွေကိုလည်းတက်တာစီပါတယ်ကြီးရှိသူပရိသတ်တွေကအခုတင်ဆက်ပေးသွားတဲ့ဗီဒီယိုလေးကိုကြည့်ရှုပြီးတော့ကြီးရှိသူပရိသတ်တွေအတွက်ဘုဟုတ္တရာရရှိစီမံလို့မျှော်လင့်ပါတယ်အဆုံးထိလိုက်ပါပြောမှာနားဆင်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်